ကျွန်တော်တို့ဆိုအပုံမှန်ဒီလိုစားရတော့တယ်ဒီလိုမျိုးသူတို့ဆိုလက်ကလေးရဒီလိုလေးကြီးနာစားအဲ့လိုလေးဆိုကိုကအဲ့လေးပေါ့နော်တစည်းတစောင်းလိုက်ကြည့်ရပေါ့အဲ့ဒီအတွက်လည်းအချိန်တော်တော်ပေးရတယ်အဝိစားဝိတာအစပေါ့နော်အတွင်းထဲမှာကိုဘောလီတွေအတွင်းနေဝိတဲ့ဟာအများကြီးပေါ့အဲ့ဒါကတော့အဲ့လိုသူတို့နဲ့အနီးကနေပြီးတော့အဲ့လိုလေးလာတာပေါ့9လ6လလောက်ကိုဒီတိုင်းနေနေရလေဒီတိုင်းနေနေရလုံးဝတောက်လျှောက်ကိုအဲ့လိုမျိုးနေနေရဆိုတော့တခါလေကြာရင်ပပလာအမေကနေဘလို့ဖြစ်နေရလဲပုံမုံရပါလို့ကျွန်တော်အဲ့လိုဗီဒီယိုလေးတင်နေဆိုရင်အဲဘယ်မင်းသမီးနဲ့တူတယ်အဲဘယ်သူနဲ့တူတယ်ပေါ့အဲအဲ့လိုမျိုးတွေအများကြီးပဲနန်းစန္ဒာလာထွန်းပြောလိုက်မိုးရီကိုပြောလိုက်ပဲသူချစ်ခင်ပြောလိုက်မျိုးစုံဟုတ်ဒီနေ့ကတော့ကျွန်တော်တို့ဒီ MRTV4 ကနေဒါထုတ်လင်းပြသခဲ့တဲ့ကားတွေရောထုတ်လင်းပြသမဲ့ကားတွေရောကျွန်တော်ဒီနေ့ကဖမ်မင်တင်ရောကျွန်တော်ဒါပရက်ရှူရောပေါ့နော်နှစ်ခုပေါင်းလောက်တာပါအဲဒီမြန်မာပလာဇာမှာပေါ့ဟုတ်ကျွန်တော်ကတော့ဒါ Unita King King ပွဲအတွက်ဒါလာရောက်တက်ပြရပါဗျာဟုတ်ဟုတ်ပန်းထောင်ကျောက်ထဲမှာတော့ဒါကျွန်တော် Joker ဆိုတဲ့ character လေးပေါ့နော်ဒါကျွန်တော်LGBT character လေးအနေနဲ့ပါဝင်ထားပါတယ်အခုဒီ Unita King King မှာတော့ဒါ Joe ဆိုတဲ့ဒါကျွန်တော်တို့ English kid ကပေါ့နော်အဲပတ်စံချမ်းသာပြီးဒါအတိုင်းဝိုင်းတစ်ခုကဒါဟိုမြို့ချောင်းကတတိသားတယောက်အနေနဲ့ပါဝင်ထားပါတယ်ဗျာဟုတ်ဒါမတ်တာကြောင့်ပြီးသွားပြီဆိုတော့အမတ်တရားဘာကြီးအများကြီးကြံခဲ့လဲဆိုတော့ပြောရမယ်ဆိုရင်ဇလန်းလေးကိုမပြီးချင်ဘူးဘတ်တာကြောင့်အပိုင်းကကျွန်တော်က episode က24ပေါ့နော်24ပဲရှိသော်ဒီထက်မကအများကြီးဟိုရှိစီခြင်းနဲ့ဇလန်းလေးကိုလည်းပြီးစီခြင်းသေးဘူးပြောချင်အမတ်တရားရလဲခုနလိုပေါ့နော်ကျွန်တော်တို့ဒီဘတ်တာကြောင့်ရတဲ့အချိန်မှာဒန်ရန်တဲ့ချက်တည်းကတော့ကိုယ့်တဲ့ကြံခဲ့တဲ့အမာရွတ်တရားဒီကျွန်တော်လက်မှာကြံခဲ့အမာရွတ်တရားဒါကိုယ့်ရဲ့ပန်းထောင်ကျောက်ကပေးခဲ့အမာရွတ်လေးပေါ့နော်ဘာဖြစ်ဖြစ်ဒီအမာရွတ်လေးကိုလည်းအမြဲတမ်းမှတ်ရနေမှာပါဘာဖြစ်ဖြစ်ဒီပန်းထောင်ကျောက်မှာလည်းကိုယ့်ဂျူကာနေနဲ့ပေးတဲ့တရားဟိုတေချာလေးသတိထားမိရဲ့အတွက်လည်းဒါအတိုင်းမသိကျွန်တော်ပြောပါရခင်ဗျာသဝင်ကမ်းမှာကျွန်တော်အနာတရားဖြစ်တဲ့ဟာတွေကကျွန်တော်ဇက်တိုက်လိုလိုဖြစ်တာကျွန်တော်မင်းဖုံးမြက်နဲ့မှာလည်းမျက်လုံးစောင့်ထိုးခံရတယ်ပြောဆိုရှင်လေအဲခုနကဘာပေါ့နော်ကိုစောမင်းရပါပေါ်စစ်ဆိုရယ်လို့ကိုကာရက်တာတွေနဲ့ပါဝင်ထားတဲ့အဲဒါကိုစောမင်းရဆိုလဲအဲ့လိုသူဒုံးနဲ့ရိုက်လိုက်လို့ကျွန်တော်ခေါင်းမှာလဲတခါမှန်ခဲ့ရဘူးရယ်ဆိုတော့အဲ့လိုအရှိမလဲအဲ့လိုပေါ့နော်လက်တွေထိုးရဲဘယ်လိုခေါ်မလဲစောင်းဆွဲရခန်းနေပါရယ်မှာပေါ့အမှဆိုလဲအဲ့လိုရောင်တော့လက်ရည်ထင်ပြီးတော့အဲ့လိုမျိုးညိုမဲဆွဲခဲ့ရတာတွေလည်းရှိရယ်အဲ့တော့အမတ်တရားရအများကြီးပဲပန်းတော်ကြောက်တော့ဟုတ်ဒီကာရက်တာမူရဖို့အတွက်ကကြာတော့ဟိုဘယ်လိုခေါ်မလဲကျွန်တော်တို့တနည်းလောက်ပေါ့နော်ဒီကားကရိုက်ဖို့ကပြင်ဆင်ထားတာကြာပြီပန်းထောင်ကျောက်ကတော့ဒါပြင်ဆင်ထားတာကြာပြီဒါပေမဲ့တကယ်တကယ်ရိုက်ဖြစ်တဲ့ခါကျတော့ကျွန်တော်ပြင်ဆင်ထားတဲ့အချိန်တနည်းခွဲလောက်နှစ်နှစ်လောက်ကြာမှာဒါရိုက်ဖြစ်တာပေါ့နော်ပြည်ပြဆိုဂျားထဲမှာလည်းအကြောင်းအကြောင်းကြောင့်ကိုဗစ်တွေရောကျွန်တော်တို့ပေါ့နော်ဒီလိုဒီနိုင်ငံရေးလေးတွေလည်းနည်းနည်းပါးပါးအပြောင်းလဲတွေဖြစ်သွားတဲ့ကာလလေးဆိုတော့အဲ့မှာတော့ကျွန်တော်ဇလန်းလေးရိုက်ဖို့အတွက်အမှနည်းနည်းကြံ့ကြာသွားတော့ဇလန်းလေးကိုကျွန်တော်ကရှေ့နှစ်ကရိုက်ရမယ့်ဟာနည်းနည်း delay ဖြစ်သွားပြီးတော့ကျွန်တော်အခုဒီ2023မှာစရိုက်တယ်ဒီကျွန်တော်တို့ဒီ2023ဒီ August လောက်မှာစပြီးတော့ဒါ on air စပြရတာပါဗျာဟုတ်ဘလို့တွေမှုသွင်းခဲ့လဲဆိုတော့ပြောမယ်ဆိုရင်အဲ့လိုလောက်ခုံးလဲခုနလိုကိုတိုင်းလဲအဲ့လိုကြီးပြစ်တာပေါ့နော်ကြီးပြစ်တယ်ပြီးရင်အနီးနားမှာကျွန်တော်တို့ရဲ့ဒီပတ်ဝန်းကျင်ပေါ့နော်ဒီအနုပညာရှင်တွေပတ်ဝန်းကျင်မှာ LGBT တွေကဟိုအများကြီးမစိမ့်ဘူးလေနော်ကျွန်တော်တို့ရဲ့ပုံစံကအများကြီး make up artist တွေရှိရဲတချို့ stylist တွေရှိရဲဒါသူတို့ LGBT တွေရဲ့ character တွေကိုကျွန်တော်တို့လေ့လာလိုက်တယ်သူတို့မှုကိုထည့်ကြည့်ရဲသူတို့အကြိုက်လိုက်လိုက်မေးကြည့်ရဲပြောရလို့ရှိရင်နောက်တစ်ခုအဲ့လို make up artist တွေဆိုလို့ရှိရင်လည်းသူတို့ဘလိုလေးနေလဲဘလိုလေးပြင်လဲလက်လေးတွေဘလိုထားလဲအဲ့လိုမျိုးကျွန်တော်တို့ဆိုပုံမှန်ဒီလိုစားရတောက်တယ်ဒီလိုမျိုးသူတို့ဆိုလက်ကလေးကဒီလိုလေးတွေကင်နာစားအဲ့လိုလေးဆိုကိုကအဲ့လေးပေါ့နော်တစည်းတစောင်းလိုက်ကြည့်ရပေါ့အဲ့ဒီအတွက်လည်းအချိန်တော်တော်ပေးရတယ်အဝိစားဝိတာအစပေါ့နော်အတွင်းထဲမှာကိုဘောလီတွေအတွင်းနေဝိတဲ့ဟာအများကြီးပေါ့အဲ့ဒါကတော့အဲ့လိုသူတို့နဲ့အနီးကနေပြီးတော့အဲ့လိုလေးလာတာပေါ့အဲ့ဒါတော့ကိုကျွန်တော်တို့တနည်းလောက်တော့သူတို့နဲ့အတူတူအဲ့လိုသွားရလာရပေါ့အဲ့လိုမျိုးရင်းနီးနီးပေါင်းနေကိုတို့အဲ့လိုလေးလာတဲ့အပိုင်းနေပေါ့ဇလဲရိုက်တော့ကိုမဟုတ်တော့ဘူးရေကူးကြီးလှုပ်တဲ့အချိန်မှာကိုလုံးဝမထည့်တော့ဇုံဝင်ရန်ဆိုတဲ့ဟာလုံးဝမရှိတော့ကားပေါ်ကနေကျွန်တော်ရှူတင်ကိုကားထိုးလိုက်ပြီးရောက်ပြီးဆိုတဲ့စဆင်းလာတဲ့ဂျိုကာပဲကျွန်တော်အဲ့လိုမျိုးနေပြီးတောက်လျှောက်ရိုက်လာဟုတ်တယ်မရောက်လာဘူးတိတ်တခါလေးပပခြင်းလာတယ်အဲ့လိုမျိုးဘာဆိုအခု9လ6လလောက်ကိုဒီတိုင်းနေနေရလေဒီတိုင်းနေနေရလုံးဝတောက်လျှောက်ကိုအဲ့လိုမျိုးနေနေရဆိုတော့တခါလေးကြာရင်ပပလာအမေကနေဘလို့ဖြစ်နေရလဲပုံမုံရပါလို့ရှိရစားတော့တော့ဘယ်လိုကောင်းလဲပြိသက်တွေကအဲ့လိုဟိုဘယ်လိုကောင်းလဲသူတို့ဝေဖန်ကြပါဘောနော်ကျွန်တော်အဲ့လိုဗီဒီယိုလေးတင်နေဆိုရင်အဲဘယ်မင်းသမီးနဲ့တူတယ်အဲဘသူနဲ့တူတယ်ပေါ့အဲအဲ့လိုမျိုးတွေအများကြီးပဲနန်းစန္ဒာလာထွန်းပြောလိုက်မိုးရီကိုပြောလိုက်ပြီးသူချစ်ခင်ပြောလိုက်မျိုးစုံဟ
horror movie อ่ะจ้ะတော့ကျွန်တော်တို့ဒီစိတ်တလုံးမောင်ဖုံးကျွန်တော်စားရိုက်တုန်းကတော့စိတ်တလုံးမောင်ဖုံးမှာတော့ရှိရယ်ကျွန်တော်အဲ့ဟိုဟာဗောရှမ်းပြည်ဘက်ကဘက်နေပါတော့ရှိရပါဘာဒါပေမဲ့ဒီ Joker ရိုက်တဲ့အချိန်မှာတော့ကျွန်တော်เนี่ยကတော့ dialogue အဲ့လိုမျိုးကြီးကြုံတာတော့မရှိဘူးဒါပေမဲ့ကျွန်တော်တို့ဒီကတချို့ဆက်ဖွဲ့တွေရောအဲ့လိုမျိုးနည်းနည်းဟိုကြားတီးကြကျွန်တော်လော်ကားကြီးတွေမှာရိုက်ရတဲ့အခါကျတော့အဲ့လိုမျိုးเนาะအဲ့အင်နာနာလူမရှိပဲနဲ့အဲ့လိုမျိုးလေခြေတွေကျနေရတယ်အဲ့လိုမျိုးပြောရင်ပြန်တိတ်သွားလိုက်အဲ့လိုအင်နာကြီးကပွင့်ချသွားလိုက်အဲ့လိုမျိုးပေါ့เนาะအဲ့လိုမျိုးတွေဟိုရေလောင်းသလိုတွေအတန်ကြားပါဒါပေမဲ့ကျွန်တော်တို့နဲ့တော့ direct တော့မသွားဘူး indirect ပေါ့เนาะသူများတစ်ဆင့်ပြန်ပြောမှာအော်အဲ့လိုမျိုးဖြစ်တာလားအဲ့တော့ဘာဖြစ်ဖြစ်ကိုဖះဟိုဘယ်လိုခေါ်မလဲအဲကားရိုက်တော့မယ်ဆိုရင်ဟိုဖះစားရရွတ်ရအရင်ဆုံးရွတ်ပြီးတော့မှမေတ္တာပို့ပြီးတော့မှဇလန်းကိုရိုက်ဖြစ်တာဟုတ်တယ်ဟောနတ်လာတယ်ကြီးအဲမှန်တော့ကျွန်တော်ရဲ့အပြင် character ကျွန်တော်မကြောက်ဘူးအဲ့လိုပါနော်ကျွန်တော်တိတ်မကြောက်တတ်ဘူးအပြင်ကာရိုက်တာကတော့မကြောက်ဘူးဒါပေမဲ့ဇလန်းထဲမှာကိုကတော်တော်များများအချောက်ခံရပြီးတော့မှကိုကအချောက်ဆုံးပုံစံမျိုးဖြစ်နေတာဆိုတော့ကိုကချောက်လေးဇလန်းပူကြွလေးပေါ့နော်ကိုကပူပြီးတော့တရက်ကိုပူချောက်လေးကိုကပူပြီးတော့ဂမူးရှုတို့ဖြစ်လာလေးဇလန်းပူကြွလေးသူများတွေကပူပြီးတော့ဟိုဒီမှာရှိရတခြားကာရိုက်တာတွေကိုယ့်ရဲ့ဒီဟိုကိုကြောက်တဲ့ဟာသူတို့အများကြီးပံ့ပိုးသွားတဲ့ဟာမျိုးပေါ့အဲ့လိုမျိုးကိုကန်နာလေးကလည်းဂျိုကာရဲ့ကန်နာလေးကလည်းသူ့ဟာနဲ့သူ့မှာကာရိုက်တာတစ်ခုအနေနဲ့သူကလည်းတောက်လျှောက်သွားနေတာဆိုတော့လေအဲ့လိုမျိုးလေအဲဟုတ်တယ်ကိုဒီနေ့ကတော့တောက်လျှောက်တွေပဲအခုဒါတော့ရင်းသားခင်ခင်ရဲ့ကားပေါ့ရင်းသားခင်ခင်မှာလဲတော့ဒါချစ်ကြိုက်ကွဲညားပေါ့နော်ချစ်ကြိုက်ကွဲညားဒါအမျိုးသမီးတယောက်ကဒါဘဝကိုဒါဟိုဘယ်လိုကောင်းလဲရည်ညွှန်းမိရောပေါ်ပြထားတဲ့ဇလန်းတွဲလေးပေါ့နော်ဘယ်လိုတွေဖြတ်တန်းခဲ့ရတယ်အမိဘနဲ့ကိုချစ်တဲ့ဘယ်လိုကောင်းလဲမိဘနဲ့ရည်ချစ်သူနဲ့ဂျားထဲမှာပြောင်းလဲသွားတဲ့အမျိုးသမီးတယောက်ရဲ့လောကဒဏ်ကိုခံစားရတဲ့ကားလေးပေါ့ကျွန်တော်ကဒီမှာတတိသားနေမယ်ကျွန်တော်ကမမောက်ပါဘူးဒီထဲမှာကကျွန်တော်ကခုနလိုပေါ့နော်အဲကျွန်တော်ရဲ့တငယ်ချင်းကိုကျွန်တော်ကူညီတတ်တဲ့စိတ်ပေါ့နော်ကူညီတတ်တဲ့စိတ်ရှိရဲဒီထဲမှာတော့ပြောရလို့ရှိရင်ကျွန်တော်ခုနလိုမမောက်ဘူးပေါ့မမောက်ဘူးကကျွန်တော်စီကိုဒါရောက်လာပြီးတော့အဲသူကဘဝပြတ်သွားတာပေါ့နော်တတိသားတယောက်ကဘဝပြတ်သွားပြီးအချိန်မှာကျွန်တော်စီကိုရောက်လာပြီးတော့အဲသူအာကိုတကြီးနဲ့အကူညီလာတောင်းတဲ့ဟာပေါ့ကူညီလာတောင်းတဲ့အချိန်မှာသူကဖြစ်ချင်တော့သူကအာခင်ခင်ကြီးနဲ့လည်းသူကစုံကျင်တယ်ဒါပေမဲ့သူမှအဲ့လိုမျိုးအဲ့ခါလေးတော့ကိုသူလိုက်ရှာဖို့တည်းသူ့မှာ energy မရှိဘူး force မရှိဘူးပေါ့အဲ့ဒါမှကိုကနေမှသူ့ကိုပတ်စံနဲ့ကိုကရှိပြီးသားဆိုတော့ကိုရဲ့အင်အားနဲ့ပေါ့အဲသူနဲ့အတူတူလိုက်ခုရှာပြရပေါ့အခုဒီရင်းသားခင်ခင်ကြီးကအခုဒါလက်ရှိမှာကျွန်တော်တို့ဒါပေါ့နော် Monday to Friday ကိုကျွန်တော်တို့6နာရီဆိုရင်ဒါလွှင့်ပြီပေါ့နော်လာပြီဆိုတော့ MRD 4 channel နဲ့တင်ဆက်ပြတာနေဆိုအခုလက်ရှိဆိုရင်တော့အပိုင်းက3နှစ်ပိုင်းလား3ပိုင်းလားမသိဘူးပေါ့နော်အဲ့လောက်ကြီးပြီးသွားပြီဆိုတော့လက်ရှိလည်းလွှင့်နေပါတယ်ဆက်လက်ပြီးတော့အားပေးပြပါဦးခင်ဗျာအဲဒီကားလေးကတကယ်လည်းကောင်းတယ်ပြီးတော့လည်းဝိတ္ထုကြီးဖြစ်တဲ့အတွက်အင်မတန်လည်းအရမ်းနဲ့ကြီးရဲ့အဲ့ကားကိုကျွန်တော်တို့ရိုက်ထားတာကျွန်တော်2019မှာစပြီးတော့ preparation တွေလုပ်တယ်ပြီးတော့မှ2020မှာဒီဇလန်ရင်းနေသားခင်ခင်ကို2020မှာစရိုက်တာပေါ့ရိုက်တယ်ဆိုတော့အမှန်တမ်းပြောရရင်ကျွန်တော်ဒီရင်းနေသားခင်ခင်ကဟိုဂျိုရိုက်ထားတဲ့ကားဂျီဂျိုကပန်းထောင်ချောက်ကဒီနောက်ပိုင်းမှာရိုက်တဲ့ကားပေါ့ဒါပေမဲ့ပြတော့ရင်းနေသားခင်ခင်ကပန်းထောင်ချောက်တဲ့နောက်ကျသွားတာပေါ့နော်အဲ့လိုမျိုးအခုမှစပြီးတော့ on air တက်လိုက်တဲ့သဘောပေါ့ရင်းနေသားခင်ခင်ကိုရိုက်တာတော့ကျွန်တော် 3 နှစ်လောက်ရှိပြီပေါ့ရိုက်တာတော့အခုမှပဲဒါ on air တက်တာဆိုတော့အော်ကျေးဇူးအများကြီးတင်ပါတယ်။ဘာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဂျိုကာလေးတုံးကလိုမျိုးအားပေးချစ်ခင်လာတဲ့ပရိသတ်ကြီးအားလုံးလည်းကျွန်တော်ဒီရင်းနသာခင်ခင်ကြီးမှလည်း Joe ဆိုတဲ့ character လေးအနေနဲ့လည်းကျွန်တော်ကိုအားပေးချစ်ခင်ပေးပါအောင်လို့အဲတိတိမကလည်းကျွန်တော်အနေနဲ့အများကြီးကြိုးစားအားထုတ်သွားပါမယ်လို့ပြောချင်ပါတယ်ခင်ဗျာ။